Orange is the new black minmi jeris tong ga now to say the diary of a mamma ma tyu song jin ga lein mai san ya ma tin daw de pyu mu lou khe lu min da jeffrey chef ko su swae lai ba dai 33 ni ywe min thami ga new york time ma rush ga awut le khan ma ကိုလုံးဒီနဲ့သူမရှိမှကခဲ့ပြီးသူမရေချိုးချိန်မှာမှန်သုံးပြီးသူမကိုကြည့်ခဲ့တယ်လို့ရန်ဖန်ရန်ခါကာမကိုနူးဆွားတဲ့စာရီပို့ခဲ့တယ်လို့ဆိုပါတယ်စတုန်းကသူမဟာအသက်25နှစ်အရွယ်နဲ့သူက59နှစ်အရွယ်ဖြစ်နေချိန်မှာသူမရဲ့ဩစတြေးလျမင်းသားစီကိုစိတ်ပါလက်ပါနဲ့ထက်သန်စွာစာပြန်ခဲ့တယ်လို့ဆိုပါတယ်သူမလုခဲ့တဲ့နီလန်းတွေကြောင့်စတုန်းဟာကတိကောက်ဖြစ်ခဲ့တယ်လို့ဆိုပါတယ်စတုန်းကတက်တောင့်တက်တာမဖြစ်တဲ့အခိုက်အတန့်တွေကိုအနုပညာရှင်ကိုမစော်ကားပဲစီမံခန့်ခွဲဖို့ကြိုးစားခဲ့တာလို့ဆိုပါတယ်။ပညာချက်မှာ Rush ကဆွဆွဲမှုတွေဟာမမှန်ကန်တယ်လို့ဖြစ်ရက်တွေမှာနားမလည်ဘူးလို့ဆိုပါတယ်။ AP ကအီးမေးလ်ပို့ပြီးတနင်္လာနေ့မနက်ကမေးမြန်းခဲ့ပေမဲ့စာမပြန်ခဲ့ပါဘူး။